ယောမင်စံကြားပေးတာများခင်ဗျာအမေရိကန်ပြည်တော်သူဝါရှင်တန်ဒီစီမြို့တော်မှာရှိတဲ့လွတ်လပ်တဲ့အာရှအတန်း RFE ကနေအာရှတိုက်ကဒီမိုကရေစီနဲ့လူ့အခွင့်အရေးမရရှိကြတဲ့ပြည်သူတွေအတွက်သတင်းဥသတင်းမှန်တွေကိုထုတ်လွှင့်ပေးနေပါတယ်။ RFE အစီအစဉ်တွေကို 1999ခုနှစ်ကစတင်ထုတ်လွှင့်ခဲ့ရမှာအစပိုင်းမှာရေဒီယိုအဲ့ဒီနောက်တချို့နိုင်ငံတွေအတွက်ယုံမြင့်တန်ကြားအစီအစဉ်ကိုပါတိုးချဲ့ထုတ်လွှင့်လာတာအခုဆိုရင် 18နှစ်ထဲကိုရောက်ရှိနေပါပြီ။RFE မှာကျွန်တော်တို့မြန်မာဌာနလဲပါဝင်ပြီးတခြားဌာနတွေထဲမှာတရုတ်နိုင်ငံနဲ့ပတ်သက်လို့မန်ဒရင်၊ကန်တုန်၊တိဘက်နဲ့ဝီဂါစတဲ့ဘာသာလေးမျိုးနဲ့ထုတ်လွှင့်ပေးနေပါတယ်။ဒါပြင်ဗီယက်နမ်၊လာအို၊ကမ္ဘောဒီးယားနဲ့ကိုရီးယားစတဲ့ဘာသာစကားတွေနဲ့ထုတ်လွှင့်တဲ့ဌာနတွေလည်းရှိနေပြီးလက်ရှိမှာ RFE ကနေဘာသာစကားကူးမျိုးနဲ့နေစဉ်ထုတ်လွှင့်ပေးနေပါတယ်။အဲ့ဒီထဲမှာ RFE မြန်မာပိုင်းဌာနရဲ့လုပ်ငန်းဆောင်တာတွေကိုပြောရမယ်ဆိုရင်မနေ့ပိုင်းတာဝန်ကျဝန်ထမ်းတွေဟာ ဒေသစံတော်ချိန်မနေ့စောစောသုံးနာရီမှာရုံးကိုလာကြရပါတယ်။မနေ့ပိုင်းမှာရေဒီယိုနဲ့ရုပ်မြင်သံကြားဆိုပြီးနှစ်ဖွဲ့ခွဲထားပါတယ်။ရေဒီယိုအကြောင်းပြောရမယ်ဆိုရင်တာဝန်ကျဝန်ထမ်းတွေဟာပထမဆုံးတနေ့တာအတွက်ထုတ်လွှင့်မဲ့သတင်းတွေထူးခြားတဲ့သတင်းတွေနဲ့ပတ်သက်ပြီးတာဝန်ကျအရာနဲ့ဆွေးနွေးကြရပါတယ်။ အဲ့ဒီနောက်အသီးသီးကိုစီကိုငါသတင်းတွေလိုက်ကြသတင်းတွေရေးသားကြရပါတယ်။အမှတ်ထားတဲ့အချိန်ကိုရောက်တဲ့အခါမှာတော့အားလုံးစတူဒီယိုကိုသွားပြီးအသံလွှင့်ကြရပါတယ်။မြန်မာနိုင်ငံမှာမြောက်ခွန်နာရီနားဆင်နိုင်ဖို့ပဲဖြစ်ပါတယ်။အာရုခီရဲ့မြန်မာပိုင်းစီစဉ်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန်ဒီစီမြို့တော်ကနေစတင်တက်လွှင့်နေပါတယ်။ဦးအောင်မြင့်ရဲ့ပြောကြားချက်တွေဟာ အာနာရှင်စနစ်ပုံစံကိုပြန်လည်ဖော်ထုတ်နေတယ်လို့မျိုးခံစားရတယ်လို့လွတ်တော်ကိုယ်စားလက်ဖော်ပြောကဒင်ပြခဲ့ပါတယ်။အဲ့ဒီနောက်ရုပ်မြင့်သံကြားအပိုင်းကိုပြောရရင်သဘောတဘာဝအဖြစ်ကတော့ရေဒီယိုလိုပါပဲမနေ့တာဝန်ကျသူတွေဟာရုံးကိုရောက်ပြီးနောက်တာဝန်ကျအက်ဒီတာနဲ့ဆွေးနွေးကြရပါတယ်။အဲ့ဒီနောက်ရန်ကုန်ရုံးကဖေးပို့တဲ့သတင်းတွေကိုထုတ်လွှင့်ချိန်နဲ့ကိုင်ညီအောင်ပြန်ပြ
တတ်မှတ်ထားတဲ့အချိန်မှာတော့သတင်းတွေကိုရိုက်ကူးကြရပါတယ်မြန်မာနိုင်ငံကရုပ်မြင်သံကြားပြည်သက်တွေည7နာရီခွဲမှာစတင်ကြည့်ရှုနိုင်ဖို့ပဲဖြစ်ပါတယ်မြန်မာတီချာနဲ့သတင်းတော်များအုပ်ကိုဖန်ဆင်းလိုက်တဲ့အပေါ်နိုင်ငံတကာသတင်းတော်များအုပ်ဖွဲ့ချုပ် IFG ကဝေဖန်ရှုတ်ချလိုက်ပါတယ်ဒါကမြန်မာနိုင်ငံကသတင်းတွေခုနကပတ်သက်လို့အင်မတန်စိုးရိမ်စရာကောင်းတဲ့အခြေအနေဖြစ်တဲ့လို့ IFG ကထုတ်ပြန်ကြေညာချက်မှာဖော်ပြထားပါတယ်မြန်မာနိုင်ငံကသတင်းမီဒီယာကို3 2 1 2 channel မှတ်တော့တာစကားမှာအစီအစဉ်ကိုကြည့်ရတာဖြစ်ပါလေရှင်။ဒီအစီအစဉ်ကို RFA ရုပ်မြင်သံကြားနဲ့ဗီဒီယိုကနေအပတ်စဉ်တောက်ကြနေတဲ့ထုတ်လွှင့်ပေးနေပါလေရှင်။ဟုတ်ဒီလိုနဲ့မနေ့ပိုင်းတာဝန်ကျသူတွေသူတို့အလုပ်ပြီးသွားလို့အိမ်ပြန်ကြပြီးနောက်ညနေပိုင်းတာဝန်ကျဝန်ထမ်းတွေရုံးကိုရောက်လာကြပါတယ်။အဲ့ဒီအချိန်ကတော့မြန်မာနိုင်ငံမှာဆိုရင်အိတ်ဆက်အနားယူနေချိန်ပဲဖြစ်ပါတယ်။ညနေပိုင်းအလုပ်ဆင်းရသူတွေဟာလည်းပဲမနေ့ပိုင်းတာဝန်ကျသူတွေလိုပါပဲ။ထုတ်လွှင့်မဲ့သတင်းတွေအတွက်တာဝန်ကျအက်ဒီတာနဲ့တိုင်ပင်ကြရပါတယ်။အဲ့ဒီနောက်သတင်းတွေလိုက်ကြသတင်းတွေရေးကြအသံတွေကိုတိဖြတ်ကြရပါတယ်။ဒီလိုနဲ့ည9နာရီခွဲမှာ RFA ရုံးချုပ်ကနေစတင်အံလွှင့်ကြရပါတယ်။အဲ့ဒီအချိန်ကတော့မြန်မာနိုင်ငံကရေဒီယိုပရိသတ်တွေမနေ့9နာရီမှာနားဆင်နိုင်ဖို့ဖြစ်ပါပဲ။ချမှတ်ထားဖို့အကြံပြုထားပါတယ်။ပဋိပက္ခတွေကိုဖြည့်ဆည်းနေတာ။ဒါဒီထက်ဒီလိုနဲ့ညပိုင်းတာဝန်ကျသူတွေလည်းတာဝန်တွေပြီးဆုံးလို့အိမ်ပြန်ကြတဲ့အခါမှာတော့ RFA မြန်မာပိုင်းဌာနရဲ့တနေ့တာလုပ်ငန်းစဉ်တွေလည်းပြီးဆုံးလို့သွားပါတော့တယ်ခင်ဗျာ။